မင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ကိုဝင်ဆောင်မိမိစိတ်ဖိစီးရင်ကလေးကိုဘယ်လိုထိခိုက်နိုင်လဲဘယ်လောက်ထိခိုက်နိုင်တယ်လဲကိုဝင်ဆောင်မိမိစိတ်ခံစားမှုကောင်းစေဖို့ဘာတွေလုပ်တဲ့တယ်လဲကိုဝင်ဆောင်နဲ့ကိုခံအားအကြောင်းကိုဝင်ဆောင်မိမိအသားရည်လှစေဖို့စားတောက်တဲ့နဲ့အစားအစာတွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ကိုဝင်ဆောင်ချိန်မှာမိမိကစိတ်ရိုးကိုပါကျန်းမာမှာမွေးလာမဲ့တသားမိမိလေးတွေကလည်းစိတ်ရိုးကိုပါကျန်းမာမှာပါ။ကိုဝင်ဆောင်ချိန်မှာမိမိကစိတ်ဖိစီးမယ်စိုးရင်ပူပန်စရာတွေများနေမယ်ဆိုရင်မိမိကိုယ်တင်ထိခိုက်စေတာမဟုတ်ပဲဗိုက်ထဲကဘေဘီလေးကိုလည်းထိခိုက်စေနိုင်ပါတယ်နော်။မိမိစိတ်ဖိစီးမှုကမွေးလာမဲ့ဘေဘီလေးကဘလို့များတက်ရောက်နေမလဲကိုဝင်ဆောင်ကာလမှာမိမိလောင်းတို့စိတ်ဖိစီးမှုကင်းတာကဘေဘီလေးရဲ့အုံနောက်ကိုအကောင်းဆုံးဖွံ့ဖြိုးစေနိုင်ပါတယ်ဒီလိုပြောရတာကလေးလာမှုတစ်ခုရဲ့ရလဒ်ပါလေးလာမှုတစ်ခုအရာသိရတာကကိုဝင်ဆောင်ချိန်မှာမိမိကစိတ်ဖိစီးမှုခံစားနေရမယ်ဆိုရင်ဒီစိတ်ဖိစီးမှုကကလေးလေးရဲ့အုံနောက်ကိုပုံဖော်ရမှာတက်ရောက်မှုရှိစေတယ်ဆိုတဲ့အချက်ပါမိမိတွေမှာစိတ်ဖိစီးတဲ့အခါစိတ်ခံစားချက်ကိုထိခိုက်စေနိုင်တယ်လို့ရုပ်ပိုင်းဆိုင်ရာကျန်းမာရေးကိုလည်းထိခိုက်စေနိုင်ပါတယ်ဒါတွေမကတွေပဲစိတ်ဖိစီးမှုဖြစ်တဲ့အခါထွက်ပေါ်လာတဲ့ဟော်မုန်းတွေကကလေးလေးရဲ့အုံနောက်ဖွံ့ဖြိုးမှုနဲ့စိတ်ခံစားမှုပိုင်းဆိုင်ရာဖွံ့ဖြိုးမှုကိုထိခိုက်စေနိုင်ပါတယ်ကိုဝင်ဆောင်ချိန်မှာမိမိကစိတ်ဖိစီးမှုကိုခံစားနေရမယ်ဆိုရင်ကလေးလေးအရွယ်ရောက်လာတဲ့အခါအပြုအမူပိုင်းဆိုင်ရာနဲ့စိတ်ခံစားမှုကိုထိန်းချုပ်နိုင်စွမ်းတဲ့အပေါ်မှာထိခိုက်လာနိုင်ပါတယ်ကိုဝင်ဆောင်ချိန်မှာမိမိကစိတ်ဖိစီးတဲ့အခါထွက်ပေါ်လာတဲ့ကော်တီဇောဟော်မုန်းတွေကဘေဘီလေးရဲ့အုံနောက်ဖွံ့ဖြိုးမှုကိုထိခိုက်စေနိုင်ပါတယ်ဒါကြောင့်ကလေးလေးကိုကျန်းကျန်းမာမာမွေးဖွားဖို့ဆိုရင်မိမိတို့အနေနဲ့ကိုဝင်ဆောင်ချိန်မှာကလေးရဲ့ကြီးထွားဖွံ့ဖြိုးမှုကိုထိခိုက်စေနိုင်တဲ့အရန်ကက်ဖင်းတဲ့ဓာတုပစ္စည်းတွေအပေါင်းနဲ့နောက်ထပ်ရှောင်ကျဉ်ရမယ့်အရာတစ်ခုကတော့စိတ်ဖိစီးမှုပဲဖြစ်ပါတယ်စိတ်ဖိစီးမှုကကလေးကိုနာတာရှည်ကျန်းမာရေးပြဿနာတွေခံစားရနေစေနိုင်တယ်လို့ကလေးကိုအုံနောက်ပိုင်းဆိုင်ရာမူမမှန်မှုတွေလည်းဖြစ်စေနိုင်ပါတယ်မိမိလောင်းတို့ကခဏတစ်ဖြုတ်မဟုတ်ပဲနာတာရှည်စိတ်ဖိစီးမှုကိုခံစားနေရမယ်ဆိုရင်တော့ဘေဘီလေးရဲ့ပြဿနာဖြေရှင်းနိုင်ကြုံကိုပါထိခိုက်စေနိုင်ပါတယ်နောက်တစ်ခုကစိတ်ဖိစီးတာကမိမိရောကလေးလေးကိုပါကိုခံအားထိခိုက်စေနိုင်ပါတယ်ဒါကြောင့်ကလေးလေးကိုကိုခံအားကောင်းစေပြီးစိတ်ပိုင်းဆိုင်ရာကျန်းမာဖို့အုံနောက်အကောင်းဆုံးဖွံ့ဖြိုးစေဖို့ဆိုရင်ကိုဝင်ဆောင်ချိန်မှာမိမိတို့အနေနဲ့စိတ်ဖိစီးမှုကိုကင်းအောင်နေဖို့လိုအပ်ပါတယ်နော်ကိုဝင်ဆောင်ချိန်မှာစိတ်ဖိစီးမှုကင်းစေဖို့ဘာတွေလုပ်ရမလဲတဲ့ကိုဝင်ဆောင်ချိန်မှာစိတ်ဖိစီးမှုကင်းစေဖို့ဆိုရင်နေ့စဉ်ကိုလက်လေးချင်းချင်းလှုပ်ပါအာဟာရပြေဝမျှတအောင်စားပါရေများများတောက်ပါချစ်ခင်ရသူတွေနဲ့အချိန်ဖြုံးပါစိတ်ဖိစီးစရာတွေရှိလာရင်ယုံကြည်ရသူနဲ့ဖွင့်ရတိုင်မယ်ပါနောက်ဆုံးတစ်ခုကတော့တရားထိုင်ပါနော်ဆက်လက်ပြီးတော့ကိုဝင်ဆောင်မိမိစိတ်ခံစားမှုကောင်းစေဖို့အကြောင်းတွေပြောပြပေးသွားမှာပါကိုဝင်ဆောင်ချိန်မှာကိုယ်တွင်းဟာဟော်မုန်းအပြောင်းလဲတွေဖြစ်နိုင်ပါတယ်ဒီဟော်မုန်းပြောင်းလဲမှုကကိုဝင်ဆောင်မိမိကိုစိတ်ခံစားမှုမကောင်းတာစိတ်တက်ကြတာစိုးရိမ်စိတ်များတာစိတ်ထိခိုက်လွယ်တာတွေဖြစ်စေနိုင်ပါတယ်ဒီလိုမျိုးကိုဝင်ဆောင်ချိန်မှာခံစားရနိုင်တဲ့စိတ်အခြေအနေတွေကိုအကောင်းဆုံးထိန်းချုပ်နိုင်ဖို့စားပေးတဲ့အစားအသောက်လေးတွေရှိပါတယ်အဲ့ဒါတွေကဘာတွေဖြစ်မလဲသိချင်ရင်အခုလိုပြောပြပေးသွားမှာဖြစ်ပါတယ်ကိုဝင်ဆောင်မိမိစိတ်ခံစားမှုကောင်းစေဖို့ဘာတွေစားတင်တယ်လဲကိုဝင်ဆောင်မိမိတွေအနေနဲ့စိတ်ခံစားမှုကောင်းခြင်းနဲ့ဆိုရင်အခုပြောပြပေးသွားတာလေးတွေကိုစားပေးပါနော်ငါလေးလာမှုတွေအရာအိုမီဂါ3ပါတဲ့ငါးတွေဖြစ်ကြတဲ့မက်ကရယ်ဆယ်မွန်စားတဲ့ငါးတွေကစိတ်သက်ကြမှုကိုတိုက်ထုတ်ပေးနိုင်တယ်လို့တွေးချိခဲ့ရပါတယ်ဒါပေမဲ့တခုရှိတာကဒီငါးတွေကမာဂျူရီပါဝင်မှုမြင့်တက်တာပါမာဂျူရီများတာကဘေဘီလေးကိုထိခိုက်စေနိုင်တာကြောင့်ကိုဝင်ဆောင်မိမိတွေအနေနဲ့အများကြီးစားဖို့တော့မသင့်တော်ပါဘူးနော်ဒါကြောင့်တစ်ဖက်ကို2ကြိမ်လောက်ပဲစားပေးပါ
နောက်တစ်ခုကဟင်းနုနွယ်အစိမ်းရောင်ရှိတဲ့ဟင်းနုနွယ်မှာ folic acid ပါဝင်နေတာကြောင့်စိတ်ခံစားမှုကောင်းမွန်စေပါတယ်။ဒါအပြင်ဟင်းနုနွယ်မှာဓာတ်တိုးဆန့်ကျင်အာနိသင်ပါဝင်နေတာကအုံနောက်ဆဲလ်တွေကိုဓာတ်တိုးပစ္စည်းတွေအန်ဒီရဲကနေကာကွယ်ပေးပါတယ်။ဒါကလည်းစိတ်ခံစားမှုကောင်းစေဖို့ထောက်ပံ့ပေးတဲ့အချက်ပါပဲနော်။နောက်တစ်ခုကတော့အခွန်မာတီးတွေဘရာဇီးနဲ့တကြားတီးအမွန်ဆေးလိုမျိုးအခွန်မာတီးတွေကကိုယ်ဝန်ဆောင်ချိန်မှာစိတ်ဖိစီးမှုဖြစ်တာစိတ်တက်ကြတာနဲ့စိုးရိမ်စိတ်များတာလိုမျိုးစိတ်အခြေအနေတွေကိုတက်တာစေနိုင်တဲ့တက်ထုတက်တစ်မျိုးပါဝင်နေပါတယ်။ဒါကြောင့်ကိုယ်ဝန်ဆောင်ချိန်မှာဒီအခွန်မာတီးတွေကိုစားပေးမယ်ဆိုရင်မိမိတို့အနေနဲ့စိတ်ခံစားမှုကောင်းစေမှာပါ။နောက်တစ်ခုကတော့အနက်ရောင်ချောကလက်ပဲဖြစ်ပါတယ်။အနက်ရောင်ချောကလက်တစ်တုံးကနေ3တုံးလောက်အထိစားပေးတာကခန္ဓာကိုယ်ကနေပျော်ရွှင်စေတဲ့ဟော်မုန်းတွေကိုထုတ်လွှင့်ဖို့အားပေးနိုင်ပါတယ်။ချောကလက်မှာကြွက်သားတွေကိုပြေလျော့စေပြီးစိုးရိမ်ပူပန်မှုကိုတတ်တာစေနိုင်တဲ့တတ်ထုဓာတ်တစ်မျိုးဖြစ်တဲ့မက်ဂနီဆီယမ်ပါဝင်နေပါတယ်။ဒါကြောင့်ကိုယ်ဝန်ဆောင်ချိန်မှာစိတ်ခံစားမှုကောင်းကျင်နေဆိုရင်အနက်ရောင်ချောကလက်ကိုစားပေးပါနော်။နောက်တစ်ခုကတော့ပဲနီလေးပဲဖြစ်ပါတယ်။ပဲနီလေးကသွေးတွင်းတကြားဓာတ်ကိုထိန်းညှိပေးနိုင်ပြီးစိတ်ခံစားမှုကောင်းမွန်စေဖို့အားဖြည့်ပေးပါတယ်။တန်တက်ပါဝင်မှုမြင့်မားတာကလည်းခန္ဓာကိုယ်ကိုပြေဝစေပြီးစိတ်ပင်ပန်းမှုကိုလျော့ကျစေပါတယ်။နောက်ဆုံးတစ်ခုကတော့ငပြောသီးပဲဖြစ်ပါတယ်။ငပြောသီးမှာဗိုက်တာမင် B6 တို့လိုမျိုးပျော်ရွှင်ခြင်းဟော်မုန်းတွေကိုဖြစ်ပေါ်စေတဲ့အာဟာရဓာတ်တွေပါဝင်နေပါတယ်။စိုးရိမ်ပူပန်မှုကိုတတ်တာစေပြီးကောင်းကောင်းအိပ်ပျော်စေသလိုစိတ်ဖိစီးမှုကိုလည်းပြေလျော့စေပါတယ်။ဆက်လက်ပြီးတော့ကိုဝင်ဆောင်နဲ့ကိုခံအားအကြောင်းကိုပြောပြပေးသွားမှာပါကိုဝင်ဆောင်ချိန်မှာကိုယ်တိုင်ကျန်းမာစေဖို့ရောဗိုက်သေးကကလေးလေးကျန်းမာစေဖို့ပါတေချာလေးဂရုစိုက်ဖို့လိုအပ်ပါတယ်နော်မိမိရောမွေးဖွားမလာသေးတဲ့ဘေဘီလေးပါကျန်းမာစေဖို့လှုပ်ဆောင်ရမယ့်အချက်လေးတစ်ခုရှိပါတယ်ဒါကတော့မိမိရဲ့ကိုခံအားကိုအကောင်းဆုံးအားဖြည့်ပေးဖို့ပါမိမိကကိုခံအားကောင်းနေမှဗိုက်ထဲကကလေးလေးကိုအဖျားယောဂါတွေပိုးမွှားတွေအဆိပ်အတောက်တွေနဲ့ကူးစက်ယောဂပိုးတွေကနေကာကွယ်ပေးနိုင်မှာပါကိုဝင်ဆောင်ချိန်မှာကိုခံအားနဲ့ဘာတွေဖြစ်တတ်တယ်လဲကိုဝင်ဆောင်ချိန်မှာကိုခံအားကနည်းနိုင်နေဆိုပေမဲ့ကိုခံအားတအားနည်းသွားတဲ့အခါပြင်ပကယောဂပိုးတွေအဆိပ်အတောက်တွေခန္ဓာကိုယ်လေးကိုအလွယ်တကူဝင်ရောက်နိုင်မှာဖြစ်ပြီးကလေးကိုထိခိုက်စေမှာပါတယ်ကိုခံအားနည်းတဲ့အခါမကြာခဏဖျားနာမယ်တုပ်ကွေးဖြစ်လွယ်မယ်ခြေကုံလက်ပန်းကျမယ်မိုးပန်းလွယ်မယ်မိခင်ချမ်းမှာကိုကလေးကအကောင်းဆုံးဖွံ့ဖြိုးမှာပါမိခင်ကကိုခံအားနည်းမယ်ချူကြမယ်ဆိုရင်ကလေးကကြီးထွားဖွံ့ဖြိုးမှုနေတာထိုက်တဲ့နဲ့ကိုယ်လေးချိန်မရှိတာမျိုးဖြစ်နိုင်ပါတယ်အဲ့တော့ကိုဝင်ဆောင်ချိန်မှာကိုခံအားကောင်းစေဖို့ probiotic ပါတဲ့အစားအစာတွေပုံမှန်စားသုံးပေးပါနော်ကိုဝင်ဆောင်ချိန်မှာမိမိကကိုခံအားကောင်းပြီးဘေဘီလေးအကောင်းဆုံးဖွင့်ထွားစေဖို့ဆိုရင်ဒိန်ချင်းကီဖာနဲ့အချင်ဖောက်ထားတဲ့အစားအစာတွေကိုစားပေးပါဒီလိုစားသုံးပေးတာကကလေးကိုပန်းနိုင်ရင်ချက်ဖြစ်နိုင်ခြင်းနဲ့ဓာတ်မတိမ်မှုဖြစ်နိုင်ခြင်းကိုရှော့ချပေးနိုင်ပါတယ်နောက်တစ်ခုကတော့အာဟာရပြေဝအောင်စားသုံးပေးပါကိုဝင်ဆောင်ချိန်မှာတယောက်တည်းမဟုတ်တာကြောင့်2ယောက်လုံးအာဟာရပြေအောင်စားဖို့မမေ့ပါနဲ့နော်ဒါကြောင့်ပြုပြင်ထားတဲ့အစားအစာတွေအပြင်စာတွေကိုမစားဘဲတန်တန်ရှင်းရှင်းနဲ့အာဟာရပြေဝအောင်ချက်ပြုတ်ထားတဲ့အိမ်ချက်အစားအစာတွေကိုစားပေးပါနောက်တစ်ခုကတော့အရေးဝအောင်အိပ်ပါနော်မမေတို့ရင်ညဘက်တွေမှာအရေးဝဝအိပ်ပါဒါကမိခင်ကိုခံအားပြေဝပြီးကျန်းမာစေသလိုဘေဘီလေးတွေရဲ့ကြီးထွားဖွံ့ဖြိုးမှုကိုလည်းအကောင်းဆုံးအားဖြည့်ပေးနိုင်မှာပါနောက်တစ်ခုကတော့စိတ်ညစ်စရာအသွေးတွေကိုဖယ်ထားလိုက်ပါစိတ်ညစ်မှုတွေစိတ်ဖိစီးစရာတွေကကိုယ်ခံအားကိုထိခိုက်စေနိုင်ပါတယ်ဒါကြောင့်ပျော်ပျော်ရွှင်ရွှင်နေပါနော်နောက်တစ်ခုကဗိုက်တာမင် D ကိုမမေ့ပါနဲ့ဗိုက်တာမင် D ကကိုယ်ခံအားကိုမြင့်ပေးနိုင်တယ်လို့တတိအောင်နိုင်စွမ်းကိုလည်းမြင့်စေပါတယ်နောက်တစ်ချက်ကတော့ဇင်းပါတဲ့အစားအစာတွေကိုစားသုံးပေးပါဒါကလည်းကိုယ်ခံအားကိုအကောင်းဆုံးအားဖြည့်ပေးတာပါပဲနောက်တစ်ခုကရေမြတ်မြတ်တောက်ပါ
ရေဓာတ်ပြေဝအောင်တောက်ပါတနေ့ကိုရေ8ခွက်ကနေ12ခွက်အထိတောက်ပါကိုခံအားကိုကောင်းစေပြီးရေဓာတ်ပြေဝလို့ပင်မနွမ်းနေတာတွေကိုတတ်တာစေမှာပါနောက်တစ်ခုကတော့နွနွထွထွနေပါအေးတဲ့ຢာဒီဥဒုတွေမှာနွနွထွထွနေတာကမလိုအပ်ပဲဖျားနာနိုင်ခြင်းကိုလျှော့ချရာရောက်ပါတယ်နောက်ဆုံးတစ်ခုကတော့လေ့ကျင့်ခန်းလုပ်ပါနော်မမီတို့ရင်လေ့ကျင့်ခန်းဆိုတဲ့နေရာမှာကိုယ်ဝန်ဆောင်မမီတွေပေါ်ပေါ်ပါပါလုပ်လို့ရတဲ့လေ့ကျင့်ခန်းမျိုးကိုဒါလုပ်ပါနော်ကိုယ်တိုင်ကျန်းမာဖို့ရောဘေဘီလေးကျန်းမာဖို့ပါလေ့ကျင့်ခန်းလုပ်ဖို့လိုအပ်ပါတယ်လေ့ကျင့်ခန်းလုပ်တာကကိုယ်အဖူချိန်နဲ့ကိုယ်တွင်းဟော်မုန်းပမာဏကိုထိန်းညှိပေးတယ်လို့သွေးစီးဆင်းမှုကိုလည်းကောင်းစေပါတယ်လို့အကြံပြုရင်ဒီနေ့အတွက်ဒီမှာပဲညီကုန်းချုပ်လိုက်ပါရစေနော်ဤ channel ဒီသင်တို့အတွက်အကျိုးရှိသောဗီဒီယိုများကိုနေ့စဉ်တင်ဆက်ပေးနေသောကြောင့်နောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် subscribe လေးလုပ်ပြီးဘေးရခေါင်းလောင်းလေးကို on ထားပေးဖို့တောင်းဆိုပါရစေရှင်